စကိုင်းတိုင်းခေုံမြို့နယ်အတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ယူဆော်လိတွေကကိုဗစ်ကိုအကြောင်းပြပြီးပြည်သူတွေထံကနေငွေကြေးကောက်ခံတာတွေရှိနေတယ်လို့ဒေသခံတွေကဆိုကြပါတယ်။ကိုဗစ်ရောဂါဖြစ်ပွားနေတာကိုအကြောင်းပြပြီးဒေသခံပြည်သူတွေစီကငွေကြေးကောက်ခံမှုတွေဆောင်ရွက်နေတာပါ။စစ်ကောင်စီကစခန်းတွေနဲ့မြို့တွေကလူစီကားရနေရာတွေမှာကိုဗစ်ကာကွယ်ဆေးထိုးနှံထားတဲ့လက်မှတ်မပါသူတွေကိုငွေကြေးအနည်းဆုံး2,000အထိတန်ရိုက်တာတွေရှိတယ်လို့ဒေသခံပြည်သူတွေကဆိုပါတယ်။ဆေးတွေပါထိုးမထားဘူးဆိုလို့ရင်သိထုတ်မှထားတဲ့သူတခါတည်းအဆွဲကုန်ပြီးတော့အဲ့လိုဘေးမှာထိုင်ခိုင်းတာကဆိုင်ကတချို့လူတွေကြောက်လဲဒူးတုတ်ထိုင်ခိုင်းတယ်တချို့လူတွေကြောက်လဲလက်ထိတ်ကပ်ထားတယ်အာမွေကြီးကအဲယောက်ျားလေးတော်များများကြာလက်ထိတ်ကပ်ပြီးတော့ဘေးမှာထိုင်ခိုင်းတာလေအဲပြီးလို့ရင်အိမ်ကိုဖုံးဆက်အဲ့လိုပတ်တန်လာဘူးဘုံကလေးကိုဖုံးဆက်ပြီးအဲ့လိုရွေးခိုင်းတာပေါ့တယောက်ကနှစ်သိန်းခွဲသုံးသိန်းနဲ့အဲ့လိုရွေးခိုင်းနေကြစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ယူဆော်လိတွေဟာမြို့ရင်းနေရအတော်များများမှာစစ်မရေးဖို့အကြောင်းပြပြီးငွေကြေးကောက်ခံနေတာပါအခုလိုစစ်စစ်ဖန်စီငွေကြေးကောက်ခံတာတွေပြုလုပ်နေတာကြောင့်အတန်ငွေကြောင်းအတွက်သွားရေးလာရေးတွေမှာပါအခက်အခဲဖြစ်နေတယ်လို့ဒေသခံတွေကဆိုပါတယ်အခုချိန်မှာတာဝန်နေရာလည်းခက်ခဲနေတဲ့လူတွေလည်းအများကြီးပဲအလုပ်ကလည်းအဆင်မပြေနေတဲ့လူတွေလည်းအများကြီးပဲအဲဒါကြောင့်ခက်ခဲနေလို့ညရဲမှာပြည်သူတွေကဒီဥစ္စာကြီးဆောင်ရှောက်ရတယ်ဆိုရင်တော့အဆင်မပြေဘူးကဒီလိုသွားရေးလာရေးကြောင့်ခက်ခဲရပါဘူးဗျဒီသူထိုးပေးရဲ့လမ်းမမရှိဘူးဆိုလည်းသွားလို့လာလို့မရဘူးဆိုတာကြီးကကြောင့်အသိပြေမကောင်းဘူးလို့ထင်နေရစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာသခိုင်းတိုင်းခင်ဦးမြို့နယ်မှာစစ်ကြောင်းထိုးတက်ဆွဲထားပြီးကျေးရအတွင်ကနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေနဲ့အပြင်းမဲ့ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်မှုတွေနဲ့အတူအကြောင်းပြချက်အမျိုးမျိုးနဲ့ငွေကြေးကောက်ခံမှုတွေကိုဆောင်ရွက်နေတာပါ